pronunciation ကောင်းဖို့အတွက်အဆုံးသတ်အတန်မှန်မှရမယ်ဆိုတဲ့အကြောင်းကျွန်တော်အရှိ video တွေမှာလည်းပြောခဲ့ရရှိရအဲ့ဒီအဆုံးသတ်အတန်မှန်မမှန်ကိုယ့်ရဲ့အတန်ထွက်ဘလို့နီးနဲ့မှမကောင်းနိုင်ဘူးဒါကြောင့်ပထမဦးစားပေးအနေနဲ့လေ့ကျင့်ရမှာအဆုံးသတ်အတန်မှန်ကန်ရေးဖြစ်တယ် and အဲ့လိုမျိုးမှန်သွားအောင်လို့လည်းကျွန်တော်ဒီလို video လေးတွေလုပ်ပြီးတော့မှဒီအဆုံးသတ်အတန်လေးတွေကိုလေ့ကျင့်ပေးနေရပါတော့နော်ဆိုတော့အရှိတစ်ဘက်က B ပြီးသွားပြီ C and D လည်းပြီးသွားပြီဒီနေ့ video မှာတော့ F အတန်ကိုလေ့ကျင့်ကြရအောင် like if အဲ့လိုလို့ရတဲ့အခါမှာဒီအောက်နှခမ်းကအပေါ်သွားနားလေးမှကပ်ပြီးတော့လေးကိုအဲ့ဒီအရှိကနေဂျားထဲကနေထုတ်လိုက်တာဆိုလေပြီးတော့အဲ့လိုလို့တဲ့အခါလေးကအပေါ်နှာခေါင်းလာကန်လိုက်မယ်မသိဘူးကျွန်တော်တို့နှာခေါင်းရှစ်လို့လားမသိဘူးနှာခေါင်းတော့အီရွာလည်းတော့တကယ်လို့ကိုယ်ကသပင်တွေတဖူးမှချထားစမ်းအဲ့ဒီသပင်တွေလေးပေါ်မှာဝဲနေရမယ် alright ခဏပြီးရဆိုอ่ะ sorry if or of တော့လီမမောက်ပဲနဲ့ of လောက်ပဲလုပ်မယ်ဆိုရင် v ဖြစ်သွားတော့ v နဲ့ f နဲ့ကတော်တော်တူတယ်တခုပဲ of ဆိုရင် f အတန်ကျတော့ဆိုလီမုတ်တန်ပါရတယ် v ကျတော့လီမုတ်တန်မပါတော့ v ဆိုတဲ့အတန်ပဲထွက်မယ် like of staff leaf believe knife ဖြစ်ပါစေနော်နှာခေါင်းအေးပါစေ alright wife ဒီ F အတန်ကိုမကြာခဏ P တန်နဲ့မာရွတ်တာတွေမတို့ကြားလေးရှိတယ် P တန်ကဆိုတော့နှာခမ်းတစ်ခုကိုပိတ်ပြီးတော့ဆိုတော့မဟုတ်ရတဲ့အတန်ဟုတ်တယ်မတူ like leap you see မတူလေနော် leave wipe wife ကွဲရနော်အဲ့ကွဲဖို့လွယ်နော်မကြာခဏတွေ့ရတတ်တယ် P နဲ့ F နဲ့ရောတာအဲ့ဒီနှစ်တန်မပီနေဘူးဆိုရင်မပီမချင်းထိုင်ကျင်တော့ alright ကျွန်တော်နောက် video မတင်မချင်းအဲ့ဒီ P နဲ့ F ကိုကွဲဖို့အတွက်တရက်အချိန်ကြီးအများကြီးပေးပြီးတော့ထိုင်လေ့ကျင့် because တခြားနီလာမရှိဘူးသူ့ကိုမှန်ဖို့အတွက်ကမမှန်မချင်းထိုင်ကျင်နေမှာရမှာပြီးရင်မှန်သိချင်ကိုယ့်ဘာသာကို record လုပ်ပြီးပြန်နားထောင်ကြည့်ဘယ်လိုလဲဆက်သွားအောင်မယ် UGH နဲ့စုံတဲ့စကားလုံးတွေကိုလည်းမကြာခဏဆိုသလို F အတန်နဲ့ထွက်လို့ရှိရအမြဲတမ်းတော့မဟုတ်တခါလေကြောက်လဲဖျောက်လိုက်တယ်ဗောနော် UGH အတန်ထွက်တော့ကျွန်တော်နောက်မှအသေးစိတ်ပြောမယ်but ဒီနေ့ video မှာတော့ UGH နဲ့စုံပြီးတော့ F အတန်နဲ့ထွက်တဲ့စကားလုံးတွေ number 1ကတော့ enough ဆိုရတဲ့ရှယ် enough or laugh like lash လေအဲ့လိုရှောင်းမထုတ်ရအောင်နော်ဆိုတော့ F တန်ပီပီတတ်ကိုထွက်တယ်နှာခေါင်းလေးပြီးလာပြီးတော့ကန်နေပလေးစေ laugh sorry coughနောက်ဆုံး tough တစ်ဆက်တည်းမှာ PH နဲ့စုံတဲ့စကားလုံးတွေများဆဆတော့မရှိဘူးများသောအားဖြင့်တော့ graph ဆိုတဲ့စကားလုံးနဲ့စုံတာ telegraph photograph ပညာတွေနဲ့နော်အကုန်လုံး F တန်နဲ့စုံမယ်ဆိုတော့ graph photograph ထူးခြားစကားလုံးဆိုလို့ triumph ရှိရသူဆိုရွေးရခက်တယ်တလား triumph ဘာသာပြေတော့ပြီးရင်စတာsorry but နောက်ဆုံးအနေနဲ့ပြောချင်တာဒီ F အတန်ကိုရွတ်တဲ့အခါမှာ OF အတန်တတိထားဖို့လိုတယ်မဟုတ် OF ကိုဘယ်တော့မှ F အတန်နဲ့မထွက် OF ကိုအမြဲတမ်း OV တန်နဲ့ပဲထွက်တယ် of ဆိုတဲ့အတန်ပဲထွက်မယ် of OFF ကိုသာလျှင် F အတန်နဲ့ပိတ်တယ် by the way သူ British လို့ဆိုရင်တော့ off American လို့တော့ off ပေါ့နော် off OFF ကိုပဲဆိုတဲ့ F အတန်နဲ့ထွက်မယ် OF ကိုအမြဲတမ်း trend ချတနေရာမှာမရှိဘူး alright OV တန်နဲ့ပဲထွက်မယ် of a lot of people a lot of apples link လုပ်လိုက်တဲ့အခါမှာလေ a lot of apples စင်ကြင်မြတ်ထင်ပါတယ် and the F အတန်ကိုလေ့ကျင့်လို့ရအောင်ကျွန်တော် tongue twister တခုတော့ဖန်တီးထားရှိရတစ်ချက်ကြည့်အောင်အရှက်နေကြပြပြီမယ်နောက်ကနေဖြည်းဖြည်းချင်းလိုက်ရကြည့်အောင်နော်ပြောစရာကောင်းတယ်အဲ့ဒါ The chief's brief belief and relief was tough chief brief belief and relief was tough. The chief's brief belief and relief was tough.
Okay ဒီလောက်ဆိုရင်ဒီ F အတန်တွေကိုရပြီထင်ပါတယ်နောက်နေ့မှနောက်ထပ်အဆုံးသက်အတန်လေးတွေကိုဆက်ပြီးတော့မှလေ့လာကြအောင်ပေါ့နော် By the way ဒီဗီဒီယိုကြည့်ရတာအကျိုးရှိခဲ့တယ် and သဘောကျလို့နောက်ထပ်ဆက်ပြီးတော့မှတင်စေချင်သေးရဆိုရင်ကျေးဇူးပြု comment ထဲမှာ more လို့ရေးထားပေးနော် because အဲ့လို more လေးတွေများများတွေ့ရဆိုရင်ကျွန်တော်လည်းတင်ပေးရတာပို့ပြီးတော့မှအားရှိရဒါဆိုရင်ဒီထက်ကောင်းတဲ့ content လေးနဲ့ဆက်ပြီးတော့မှတင်ဆက်ပေးလို့ရတာပေါ့နော် and နောက်တစ်ခုကကျွန်တော်ရဲ့ page or channel ကိုလည်းကျေးဇူးပြု follow and subscribe လေးလုပ်ခဲ့ပေးပါအောင် please see ya more တော့ရေးဦးနော်